Hello, my name is Master Faithful YouTube channel. I am Champions League. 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 I am တနာဝုတ်လည်းကောင်းတယ်ချန်ပီယံစ်လိဂ်ပြိုင်ပွဲနဲ့သူတို့ဝေးကွာခဲ့တာဆယ်သုံးနဲ့နှစ်ခုကျော်နဲ့20လောက်ဝေးကွာခဲ့တယ်ပြန်လာတဲ့အချိန်မှာတကယ်ကျင်းတဲ့ချက်ထဲကအုပ်စုတကယ်မရဏအုပ်စုနဲ့မှလာတွေ့တယ်မရဏအုပ်စုလို့ပြောရင်တော့မလုံတော့ဘူးတကယ်စူပါမရဏအုပ်စုတကယ်သူ့အတန်းလိုက်ပေါ့သူ့ထိုင်ရလိုက်ကိုဖတ်စက္ကန့်သတ်အသင်းတွေထဲမှာတကယ်အားကောင်းပါတယ်ဆိုတော့အသင်းတွေန
Manchester City, Arsenal, Manchester United. Do you think it has signed? Do you think it got Newcastle to pull your Champions League to your unit at the end of the year? Do you think it has signed Newcastle? Are near a Lubiolu Yare? I are near a thing, a sozo, also in Latvia. No, the Manchester United, so are Bayern Munich to ten or two to Chem, Copenhagen, Galatasaray, Manchester United at a Yanka here and Ida Modo, not through a Yanchi Macho Usain, or Los Ashirali Lodwine and North Saint Adomabe. A little bit Arsenal also led the Sevilla. PSV, Lens, so any attack, a Yanchette and eat Hamu. A Manchester City are general, Piomino, Manchester City are a Sita Domete. Newcastle Gama, Take, Teddy Jane, Piami Sontuia. Sontuia Kama, now two jarry a check of Palace or the Newcastle, who dia di Matru, then a tiga, Kazama column, no column, do Tanali go quarare, Esemangani quarare. So Tanaliga to attain home Esemana Piami in Siamme. AC Milan player တွေ ကလည်း Tonali နဲ့ ပြန် ပြီး တော့ တွေ့ တာ ကို ရင် ခုန် နဲ့ အခု AC Milan အသင်း ဘက် ကလည်း ဒီ Tonali နဲ့ ဟို Newcastle အသင်း ပေါ့ เนาะ ဒါ San Siro ကို ပြန် လာ မဲ့ အာ နဲ့ ပတ်သက် ပြီး တော့ အာ ဝမ်း တာ ပါ တယ် ပါ ညာ ဆို ပြီး ပြော ထား တယ် ပေါ့ Newcastle ရဲ့ အုပ်စုက တက်နိုင်ခြေ အလား အလား ကို ကျွန်တော်တို့ တွေ့ကြည့်တဲ့ အခါ ကျရင် ကျွန်တော်တို့ Preston Jermain အခု Kylian Mbappe ဥဆောင်ပြီး တော့ St James Park ကို လာ မယ် ပြီး တော့ ဒီ Newcastle အသင်း က ဒီ Premier ကို သွား မယ် Newcastle အနေအထား က ဟို အခု Premier League မှာ လည်း ဒီ Liverpool တို့Manchester City တို့သူတို့ဒါတော်တော်လေးခံပြီးတော့ကစားနိုင်တဲ့အဆင့်ကိုရောက်လာပြီဆိုတော့ Newcastle ဟာဒီရာသီရှည်ပြိုင်ပွဲတွေမှာသာ Manchester City ကိုဘလို့မမှီတာရှင်းရှိမယ်အလားတူပဲ Liverpool ကိုလည်းအဲကဲမမှီဘူးပဲထားပါတော့ဗျာဒါပေမဲ့သူထိုးတူတူကစားတဲ့အခါသူတို့ထိတ်တက်ရင်ဆိုင်တဲ့အခါမှာတော့အသင်းတိုင်းကိုဒုက္ခပေးနိုင်တဲ့အဆင့်တော့ရောက်နေပြီဆိုတော့ဒါပေမဲ့တခုရှိတာက Paris Saint-Germain, Kylian Mbappe ပြီးတော့ဒီ Paris Saint-Germain ရဲ့ကစားသမားစုဖွဲ့မှုက Newcastle ထက်အများကြီးတော့အားပါနေတော့မယ်ဆိုတော့ဒီအသင်းက Newcastle light လို့မမှီတဲ့အတင်းအဲ့တော့ကျန်တဲ့3တင်းပေါ့နော်ကျန်တဲ့2တင်းပေါ့သူတို့ပေါင်းလို့ဆိုနောက်ထပ်2တင်းပေါ့နောက်ထပ်2တင်း Dortmund နဲ့ AC Milan AC Milan ကအခု play ကအရန်ကောင်းတယ် AC Milan ကပြောမှဆိုရင်ဒါ Dortmund ကလည်းဟိုဥရောပမှာအမြဲတမ်းအသင်းကြီးတွေကိုလည်းဒုက္ခပေးလို့ရှိတဲ့အသင်းမျိုးပြီးတော့အတွေ့အကြုံရှင်းကျက်နေတဲ့အသင်းမျိုးဟို AC Milan တက်ဖို့ကောင်းတယ်ပေါ့နောက်ပိုင်းနှစ်တွေမှာခြုံကြည့်ဒါပေမဲ့အခုဒီတစ်နှစ်နှစ်နှစ်အတွင်းမှာတော့ AC Milan ကိုတော့ကျွန်တော်ပိုသဘောကျသေးတယ်ဆိုတော့တေးကြတာတော့ AC Milan ရောBorussia Dortmund yoga Newcastle ထက်တော့ပိုကောင်းနေတဲ့အသင်းတွေကြီးပဲအဲ့တော့ Newcastle ကဒီအုပ်စုကကျွတ်ဖို့ကတော့မျောလင်းချက်တော်တော်နေတယ်တခုရှိတာက Europa League သွားမဲ့ဒီအုပ်စုတတိယနေရာပေါ့နော်အဲ့ဒီအတွက်ဆိုရင် Newcastle ကဒါမျောလင်းချက်ရှိတယ်ပေါ့ဒီဟာကတော့ပြောလို့မရဘူးပေါ့ဒီကိုကအားအနည်းဆုံးဖြစ်နေရင်လေနံပါတ်1အများကြီးအားနေတာမဟုတ်ဘူး AC Milan ဒီ Borussia Dortmund အပါအဝင်ဒီ Paris Saint-Germain ကိုပါသူတို့တွေဟိုဒုက္ခပေးနိုင်တဲ့လူစည်းရင်းစုဖွဲ့မှုအင်အားတော့ရှိတယ်ဆိုတော့ဒီ Newcastle ရဲ့ဘယ်လိုကောင်ပူရဲပိုင်ရှင်ပေါ့ပူရဲပိုင်ရှင် Meredith ဆိုလဲဒါသူဆိုလဲပြောသွားတယ်ကြိုက်တဲ့အတင်းလာခဲ့ဒီ Kylian Mbappe နဲ့ Dembélé နဲ့တွေ့မဲ့အချိန်မဆောင်နိုင်တော့ဘူးဆိုတာမျိုးတောင်သူတို့ဒါနောက်တာပေါ့ဒီဒါကတော့ Kylian Mbappe နဲ့ Dembélé နဲ့ကတွေ့ကြရတော့လည်းမရှိဘူး Dembélé က Newcastle ရဲ့ left back မှာကစားတာ Kylian Mbappe ကလည်းဒီ Paris Saint-Germain အတင်းရဲ့ဒီ left channel မှာကစားတယ်သူမို့တိုက်စင်မှုကစားတယ်ပေါ့ဆိုတော့ထားပါတော့သူတို့ကတော့မကြောက်ဘူးမကြောက်တဲ့အပြင်ကိုဒါဟို Newcastle ဟာ Champions League ကိုဝင်တဲ့အချိန်မှာတကယ်တူတူတန်တန်ကစားရတဲ့ပြိုင်ပွဲအသင်းကြီးတွေနဲ့ကစားရတာကိုပဲကျေနပ်တယ်ဆိုတဲ့အနေအထားမျိုးဖြစ်နေတယ်ဆိုတော့အဲ့လိုပဲဒီ Newcastle ရဲ့အမှုဆောင်ချုပ်ဒါ Darren Ailes ဆိုလဲသူတို့အုပ်စုကတကယ် Super Group of Death ဆိုပြီးတော့ပြောထားတယ် Paris Saint-Germain ကဒီဘောလက်ရှိဘောလုံးကဘာမှာဒီဘောလုံးကဘာရဲ့တော်ဝင်အသင်းလို့ဖြစ်နေပြီးတော့ Borussia Dortmund ကလည်း
yellow wall ကြီးနဲ့ Europa မှာအရန်နာမည်ကြီးတဲ့အသင်း ပြီးတော့ဒီ AC Milan ကတော့ဒီ Champions League ပြိုင်ပွဲရဲ့ဒီ Boe အသင်းတွေကအောင်မြင်ဆုံးအသင်းတွေက တသင်း ဒါပေမဲ့သူတို့အနေနဲ့ဆိုရင် ဒီ Sandro ရဲ့ Sandro Tonali ကိုပြောတာပေါ့နော် Sandro ရဲ့အသင်းဟောင်းနဲ့ ရင်ဆိုင်ရမှာကိုလည်းမကြောက်ဘူး ပြီးတော့ဒီ Milan ပြိုင်သက်တွေ Newcastle ကိုလာတဲ့အချိန်ကျရင်လည်းကောင်းကောင်းအဲ့ခံပါမယ်ဆိုတာမျိုးတော်ပြောထားတယ် ထပ်ပါတော့ဒါတွေကတော့ဒါ Newcastle ရဲ့အနေထားပေါ့အဲကျွန်တော်အမြင်ပြောရင် Newcastle ကဒီအုပ်စုမှာဒီအုပ်စုတတိယနေရာတော့အမြင်ဆုံးမှန်းလို့ရမယ်။မန်ချက်စတာယူနိုက်တက်ကတော့ဘိုင်းမျူနစ်ကိုဆက်စွာပြောသလိုပဲဘိုင်းမျူနစ်ကိုအိမ်ခွင့်မှာကစားမယ်အဝေးခွင့်မှာတွားကစားမယ်အဲ့အဲ့နှစ်ကြော့ဟာသူတို့ဟက်တူဟက်ထိတိုက်တွေ့တဲ့အချိန်မှာရင်ဆိုင်ကောင်းရင်ဆိုင်နိုင်မယ်ဒါပေမဲ့ကိုပန်ဟေဂန်ကိုဂလက်တာဆရိုင်းကိုဒီအသင်းတွေကိုဖြတ်တဲ့အခါမှာနိုင်တဲ့ပွ
Champions League ပြိုင်ပွဲနဲ့ဝေးနေတာသူတို့ကြာပြီ2016-19เนาะ2016-19ကဒါသူတို့မကစားရတာပေါ့เนาะမနေ့ကတော့ဒီအထက်ထားတဲ့အတူဒုတိယရလို့ဒီရသည်ပြန်ကစားရတာဘယ်လိုကောင်းလဲဆိုတော့အရန်တာနေတယ်လို့တော့လည်းပြောလို့မရဘူး PSV ကလည်းသူတို့ကိုကြောက်နေမှာမဟုတ်ဘူးတခုရှိတာကဒီကစားသမားအင်အားလူဝင်အားခြေစွမ်းစုဖွဲ့မှုနဲ့ဟိုအချိန်ဟိုအဆအဆအရာအာဆနယ်ကတာတယ် Europa League အုပ်စုအဆင့်မှာကစားခဲ့တုန်းကနေတော့မတူတဲ့အနေအထားမျိုးမြင်ရမယ်လို့မျှော်လင့်ရတယ်ဆာဗီယာကတော့ဥရောပမှာတောက်စရာကောင်းတာမှန်တယ်ဒါပေမဲ့ Champions League မှာတော့အဲ့လောက်ကြီးမဟုတ်ဘူးနောက်တစ်သင်းကတော့ Lance ကတော့အတွေ့အကြုံတော်တော်နေပါသေးတယ်ဆိုတော့ Arsenal ရဲ့ Outside Director Eto เนาะ Freddie Eto ဒါ Arsenal player ဟောင်းပဲသူကတော့ဒီ Champions League ပြိုင်ပွဲမှာဝင်ခွင့်ရတာရောပြီးတော့ဒီအုပ်စုအဆင့်ကနေပြီးတော့လွတ်လွတ်ကျွတ်ကျွတ်ထွက်သွားဖို့ရောဒီနှစ်ခုစလုံးက Arsenal ပြည်သက်တွေနဲ့ထိုက်တန်ပါတယ်ဆိုပြီးတော့ပြောသွားတယ်ဆိုတော့ကျွန်တော်တို့ဒီ Manchester City အသင်းအကြောင်းကတော့ကျွန်တော်ဒီပြိုင်ပွဲအသင်းတွေကိုနှိမ့်ချနေတဲ့သဘောလည်းမဟုတ်ဘူး Manchester City အတွက်ဒီအုပ်စုကဟိုဘာမှထွေထူးပြောကြမရှိဘူးအခက်အခဲမရှိသူတို့အုပ်စုပုံနေအောင်ယူသွားမှာပဲဆိုတော့ဒါတော့ဒီ English 4သင်းရဲ့အလားလာပါတော့အထက်မှာ ID ထဲမှာဒီ Newcastle ကတော့စိုးရင်ကြအကောင်းဆုံး Soccer Champions League ပြိုင်ပွဲရဲ့အုပ်စုအဆင့်ပွဲစဉ်တွေကိုကျွန်တော်တို့ September မှာစကစားမယ် September 19-20မှာပွဲစဉ်တက်ကစားပြီးသွားရင်ပွဲစဉ်6က December 23မှာပြီးသွားမယ်အဲရှော့ထွက်အဆင့်ဒီ round of 16ကိုတော့သူတို့ဒီ February 23-24-2021ကစားမယ်ပြီးတော့ March လ5-6-2023ကစားမယ်ပြီးတော့ quarter final ကို April ထဲမှာကစားမယ် semi final ကလည်း April မီခွာကစားမယ် final ကတော့ဒီ July 1ရက်နေ့ပေါ့နော်ဒီကျွန်တော်တို့ England နိုင်ငံ Wembley ကိုကစားပါသွားမယ်ဆိုတော့ဒါတော့ Champions League ပြိုင်ပွဲအုပ်စုမဲခွဲမှုနဲ့ဒီ English အသင်းတွေရဲ့အနေထားနဲ့ပတ်သက်ပြီးတော့သုံးသပ်ခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ UK Match Day ပရိသတ်တို့ဦးကျင်းစီကိုကျေးဇူးတင်ကြောင်းပြောကြားရင်းနဲ့အဆုံးသတ်လိုက်ပါတယ်ခင်ဗျာ